This is the first step. We can say this is the first step about the freedom of expression. For years, Burma's journalists have been persecuted and imprisoned. အဲ့တော့ကျွန်တော်တို့ကျွန်တော်နောက်ပြီးလက်ထိတ်ကလည်းခတ်ထားလက်ထိတ်ကရှေ့ကနေစခတ်ထားတာပေါ့ခတ်ထားတာအဲ့မှာတူတုံးတုံးဖြစ်နေတာအဲ့တော့ဒီနောက်ကြောကုန်းက6နှစ်လမ်းကန်တာ Now, 5 formerly imprisoned journalists are free to speak out for the first time. စစ်တပ်ကလည်းပြစ်လိုက်တာပုံနေတကယ်ချင်းနဲ့ရလိုက်တယ်ပေါ့ Free to tell us about the changes လွတ်လပ်ပြင်ပမရဆိုနောက်ဆုံးကင်မရာလွတ်လပ်ကင်လို့ရတယ် and the challenges. ထိချိန်ချောင်းနေဆိုပဲအဲ့လိုပဲခံစား Through the eyes of those who are experiencing it firsthand, we find out if there is real change for press freedom in Burma.ပြင်အိုယိုကြီးတပြဖြူတယ်ဂျားမှာဒီတစ်ခေါက်က4နှစ်ကြာတော့4နှစ်လုံးကနေလာတဲ့အတွက်1ကာလာပဲပေါ့အများသောအားဖြင့်ကာလာလည်းဒါတွေပဲ4နှစ်လောက်အကျင့်ဖြစ်လာတော့ပြန်ထွက်လာတဲ့အချိန်မှာဘာခေါ်လဲမျက်စိတွေအောင်နေတော်တော်နောက်တယ်ပေါ့နော်ဟုတ်နှက်လို့ Winmore is a musician and a video journalist who has spent almost a decade behind bars. He works for the Democratic Voice of Burma, or DVB, an exiled Burmese media organisation. With the new government in Burma, there appears to have come a new attitude. ။လမ်းမှာတွေ့တော့နှုတ်မဆက်ကြဘူးအဲ့ခေတ်ကလာပထမတစ်ချိန်ကဖြစ်ခဲ့တာလူတွေကလည်းကြောက်တယ်ကိုယ်ထောင်းလွတ်လာတဲ့အချိန်နိုင်ငံရေးကျင်းသားဖြစ်ခဲ့ကြတယ်လို့ကြောက်ကြတယ်လူတွေဒီချိန်ကျတော့အခြေအနေတွေအားလုံးပြောင်းလဲနေတယ်မီဒီယာတွေပွင့်လင်းနေတယ်တမတာစနစ်လည်းဖြစ်သွားတယ်လွတ်တော်တွေပေါ်လာတယ် In 2007, Burma was shaken by mass uprisings led by Buddhist monks protesting against the government. It became known as the Saffron Revolution. Winmore began working as a video journalist, or VJ, capturing events as they unfolded. စတာတန်ဃာတော်တွေကလည်းဒီမှာမြစ်တာတွေပို့တယ်ပေးရထိုင်ပြီးတော့ပေးတွေရွတ်ကြတယ်ဒါပေမဲ့စစ်ကားတွေဈေးကြီးတွေကနေဖြတ်ပြီးတော့ဝင်ချလာပြီးတော့အဲဒီကနေအရာရှိကနေပြီးတော့ပြစ်မိတ်ပေးတဲ့အခါမှာတန်းပြီးတော့ပြစ်ကြတာပြစ်ကြတော့ As the military began to crack down on the protesters, it became a huge risk to film. Many people had already been arrested, and one foreign journalist was shot and killed by Burmese authorities. အဲ့ချိန်မှာစစ်တပ်ကရောက်လာပြီးတော့ဒီမှာဒီလိုကြီးကိုပြစ်ခတ်ပြီးတော့လူစုခွဲတဲ့အချိန်မှာကျွန်တော်နဲ့ကျွန်တော်တကယ်ချင်းတွေဒီပေါ်မှာရှိကြတယ်ပေါ့နော်ကင်မရာတွေကင်ပြီးတော့အဲ့ရနေရိုက်ပြနေတယ်ပေါ့အဲ့ပြတော့ဒီ viewpoint ဟောလာတော့မှာဂျပန်သတင်းတောက်ကြီးနာဂါကြီးကိုစစ်တပ်ကလည်းပြစ်လိုက်တာပုံနေတကယ်ချင်းနဲ့ရလိုက်တယ် Not long after the crackdown began, Winmore was arrested. 2009နိုဝင်ဘာလ29ရက်နေ့မှာဒီနေရာမှာဖမ်းခံရတာပေါ့ဒီနေရာမှာအရင်တော့ကရတနာမြိုင် fashion show နေရာမှာမွန်ဘဂါရီcoffee shop ရှိတာပေါ့နော် For many years, Burma has been denounced as one of the worst countries for media freedom, and it was once the world's 4th worst jailer of journalists. But since the new government took power, many restrictions on media appear to have been relaxed, and things are looking up. Blocked websites are now accessible,
Censorship has been lifted, and images of opposition once banned are appearing on local journals. But less than a year ago, anti-media slogans were still being played on public television. RFA DVB သွေးထိုးနေတယ် The publicity DVB had gained through its extensive and worldwide coverage of the Saffron Revolution meant the military began specifically targeting them. But it had also raised their profile, and now more people inside the country wanted to join. အဲ့တော့အဲ့အချိန်မှာအရေးကြီးဆုံးကသတင်းလို့အရေးကြီးရဲ့အတွက်သတင်းလို့ဖို့ဆုံးဖြတ်ခဲ့တာအဲ့ဒါကြောင့်ဒီ DVB သတင်းမှလည်းကြည့်တယ်လေအရန်ကိုကျွန်တော်လုပ်ချင်တဲ့ line ကိုတတ်နိုင်တာဆို DVB တစ်ခုပဲရှိရဲ့အဲ့ဒီအချိန်မှာအခုလို channel ရလွတ်လပ်ခွင့်ဘာတစ်ခုမှမရှိသေးဘူးအဲ့ဒီအတွက်ကျွန်မက DVB channel list လုပ်ဖို့ဆုံးဖြတ်ခဲ့တာစဆုံးဖြတ်တဲ့အားလုံးကဝိုင်းပြောကြတယ်တေးကြရဲပေါ့နော်ထောင်ချဖို့တေးချသွားပြီပေါ့နော် And indeed, less than 2 years after joining, Lala Win was arrested. Afraid she would put her colleagues in danger by revealing the DVB office, she went on a hunger strike. ပထမတော့စားတယ်သိလားလူအသက်ဆိုတော့လူတိုင်းကကိုယ့်အသက်ကိုချစ်တာပဲလေဒါပေမဲ့အဲ့ဒီအချိန်မှာသူတို့နဲ့ကအပေးယူလို့ဖို့အသက်အပြင်တခြားတမှုရှိတဲ့အရာကျွန်မရှိမှမရှိဘူး After 6 days of starving herself of food and water, she was hospitalized. Lala Win was just 25 years old at the time of her arrest. အမိန့်ချက်ထားခြင်းက29နှစ်ဆိုတော့နည်းနည်းတော့အံ့ဩပါတယ်ပေါ့နော်ဒါတော့မျောလင်းထားပြီးသားဖြစ်ပေမဲ့တကယ်ကြီးနေရမယ်ဆိုတော့နည်းနည်းတော့ကြောက်လာတာတော့ရှိတယ် But in November 2010, just over a year after Lala Win's arrest, Burma held elections for the first time in 20 years. Despite skepticism over their legitimacy, many saw an opportunity for positive change, as for the first time in 50 years, the country transitioned from military rule to a civilian government. သူတို့အာဏာချိန်တယ်အာဏာချိန်တဲ့အချိန်မှာကျွန်တော်စိုးရင်စိတ်လုံးဝမရှိတော့အလွန်ဆုံးတစ်နှစ်ပဲပေါ့အရင်တော့ငါဆိုရင်ကျွန်တော်တို့တချို့ပွဲတွေလမ်းနေပေါ့နော်ဥပမာဆိုကျွန်တော် energy ပြုံးနဲ့တွားရင်တော့မှကျွန်တော်တို့တွေကအခြေအနေမကောင်းဘူးဟိုဘက်ချမ်းနေလှမ်းကြည့်ပြီးတော့လို့မျိုးဆိုဘာလို့လက်ခွင့်မှမရှိဘူး The NLD is Burma's main opposition party. Gathering here used to mean constant surveillance. အခုကလုံးဝပဲ free web ဟိုတခုခုပွဲတခုခုဆိုရင်တော့မီဒီယာသမားတွေဝိုင်းတာပဲခုတနေ့က88ပွဲဆိုကြည့်တယ်သတင်းစာရှင်းတဲ့ပွဲဆိုဝိုင်းတာဒါကကျွန်တော်တို့အိမ်မက်ဖူးတဲ့ကိစ္စပဲ ဟုတ်ခုဆိုကင်မရာတွေလွတ်လပ်ကင်နေကြတယ်မီဒီယာတွေပြဖွင့်နေတာလည်းလက်တွေ့ပြီးမနေ့ကလိုခန္ဓာမျိုးအများကြီးပေါ့ဒါမနေ့ကအခုကိုပိုင်ခန္ဓာအရင်တော့လိုခန္ဓာမျိုးအိမ်မက်တောင်မဲ့လို့မရဘူး In February, Winmore held a concert to celebrate his release. But although people can meet more freely, authorities are still keeping an eye on these group meetings. ကျွန်တော်တို့နိုင်ကျင်တာဟောင်းဖုန်းကြီးကိုကျွန်တော်ပြန်ပြီးတင်ထက်ကြတယ်အတင်ထက်တော့ပွဲမှာသူကသတင်းလာယူရအဲ့သတင်းလာယူရဲ့နေ့မတိုင်ခင်မှာပဲဥက္ကုကဘာပြောခဲ့လဲဆိုတော့အဲ့လိုနိုင်ငံရေးသမားတွေနောက်ကနေပုံမှာသတင်းလိုက်မယူပါဘူးလို့ပြောထားတယ်တင်တဲ့ဒီတုံးလိုက်ရတယ် Sithuzair and Uzair are father and son. They too were VJs working for DVB who were imprisoned for their work. Just 20 years old at the time of his arrest, Sithuzair was the youngest of the imprisoned VJs. အဲ့ဒီကစဝင်လာပြီးမှကျွန်တော်6တွေပိုင်းနဲ့ပြင်ကန်လာတော့ကန်မျိုးဟာလို့မှောက်သွားလို့ရှိရင်အဲ့ဒါဟိုဖြစ်အောင်ကန်တယ်တော့ဘောတက်နေတယ်ဟိုနားဟာတော့ဖက်လဲလဲတော့မျက်နှာလို့ရိုက်တယ်ဘောရဲ့ဒီပဲတော့ခါငါဥသွားပြီးတော့ဘာမှမကြားတော့ Sithuzair says the presence of his torturers at political events feels like a reminder of what will happen if people break the rules again. အဲ့ခါကျတော့ကိုနှိမ့်ဆက်တဲ့လူကဟိုကိုလောက်ကတကောင်းကောင်းလိုက်နေတယ်ကိုပြန်မျိုးလိုက်ချင်းချောင်းနေတယ်လို့ပဲအဲ့လိုပဲခံစားရတယ်အဲ့ဒါကျွန်တော်ကကားဟိုကလမ်းမှာတွေ့ရတာဟာဟိုမှာထားနိုင်လူရောက်နေပြီဆိုမှကျွန်တော်လမ်းပြောနေတာဖေကအားတယ်လာပါတဲ့ဟိုကအဲ့တော့ရံသူလို့ဖြစ်မတတ်မပါဘူးတဲ့ဒါလည်းတုံးရအောင်ဆိုမှအဲ့တော့သွားပြောရင်းနဲ့အဖေကအဲ့ဒါသူတို့ကတော့ပြင်မာနေကြတယ်ပြန်တယ်ဒါလည်းသူလည်းတစ်ခါရင်ထဲဝင်လာဒါပေမဲ့ तू ကမဝင်ရဘူးဘာလို့ तू နှိမ့်ဆက်ခဲ့တဲ့လူတွေအများကြီးအထဲမှာနိုင်ငံချင်းသားတော်များတော့နှိမ့်ဆက်ခဲ့တယ်နှိမ့်ဆက်ခဲ့တဲ့လူကအများကြီးတော့ तू ကသူ့ကိုသူကြောက်ပြီးတော့ပြင်ထွက်ရဘူးအဲ့လိုမျိုး
Zair was arrested in 2010 after a bomb went off at the Burmese New Year celebrations in Rangoon. In the aftermath of the blast, Sithu Zair began filming, and he was arrested amongst the crowds. တော့တယ်ပဲရွေးပြီးတော့ဖမ်းတာအဲ့ကလေးရအောင်ဖမ်းဆိုတော့မှအကုန်လုံးဝိုင်းဖမ်းတာအဲ့ခါမှအဲ့ကနေခေါ်သွားပါ His father was also arrested, and they were both accused of planting the bomb. သူကဘုံပေါက်မှုဘုံချက်ပေါက်လိုက်ပြီဆိုတာ ਨੇ လူဖောက်ရတော့မသိဘူးเนาะဘုံပေါက်ပြီဆိုတာ ਨੇ သူကအဲ့လိုငင်းသမားတွေကိုစဖမ်းတာပဲငင်းသမားခုကတော့တော့ခကြတော့မီဒီယာမောက်ပုံနေတာ Uzair was drugged by authorities who tried to force a confession out of him. စစ်တယ်ဆိုတာတော့ဝန်ခံခိုင်းတာပုံများတယ်ဝန်ခံခိုင်းတာပါအဓိကတော့ဘုံပေါက်ခွဲမှာကျွန်တော်ပါတယ်ကျွန်တော်စစ်တယ်နဲ့စီစဉ်တာဝန်ခံခိုင်းတာတတိယမြောက်နေ့မှာတော့ကျွန်တော်တို့ကြီးတိုက်တယ်အစာမပြုတ်ကြီးတိုက်တယ်အဲ့ဒီကြီးတောက်ပြီးတဲ့အခါကျရင်ကျွန်တော်ကစိတ်ကရမ်းလို့ပြောတာနော်လွတ်သွားတော့စိတ်ကလွတ်သွား Uzair has been to prison several times and has suffered under the hands of authorities before, so he knew the troubles his son could be facing. ကျွန်တော်လည်းလိုပဲဟိုမှာရိုက်တော့ဟိုမှာရိုက်တော့နားထားဒါတော့သူလည်းလိုပဲဝင်ပြီးတော့မှ6နေပဲခဏမသိတော့ အေးပါထုတ်သွားပြီ နားလည်းမနာတော့သူကအဲ့ဘာသာတော့တွေးရထွက်နေပဲမျက်နှာကိုပြည့်ကန်လာတာတွေးရထွက်နေပဲဒါပဲပုံစံ ဘာမှမနာတော့ ဟုတ်ဖြစ်တော့အဲ့လိုဖြစ်သွားတာ ထုတ်သွားတာ ဟုတ်ပါ But although the family are happy to be reunited, they're still concerned for Sithu Zair, and they do not feel he can move about the country freely. နောက်ကနေတော့သူကအခုချိန်မှာရောင်မျိုးမှာနေတဲ့အချိန်မှာတော့တောင်းတမလိုက်ဘူးဒါပေမဲ့ကျွန်တော်ပွဲတွေမှာအခုမှကျွန်တော်နိုင်ငံရေးနဲ့ပတ်သက်တဲ့ပွဲတွေမှာဆိုရှင်သူတို့တွေကစောင့်ကြည့်နေတာတွေ့ရတယ်နောက်ကကျကျွန်တော် highway သွားတယ်ပေါ့ highway key သွားတယ်နေပြီးတော့သွားတယ်နားလေးသွားတယ်အဲ့လိုမျိုးတွေမှာဆိုရှင်တော့နောက်ကလိုက်တာကိုတွေ့ရတယ် Sithu Zair has been given the same seat number on 4 different journeys. He believes that this seat number identifies him as someone for authorities to watch. But freedom of travel in Burma has improved for some former political prisoners. A few weeks after her release, Lala Win decided it was safe to travel to Mandalay to meet the friend she was arrested with. ကျွန်မ2009စက်တင်ဘာလ10ရက်9ရက်နေ့မှာဖမ်းခံရတယ်ကျွန်မလည်းအတူဖမ်းခံရတဲ့အချိန်မှာဟိုမြင့်နိုင်ဆိုတဲ့ကျွန်မတငယ်ချင်းတယောက်ပါတယ်အခုကိုမြင့်နိုင်မန္တလေးရောက်နေလို့ပြောတယ်ကျွန်တော်တို့ကိုမြင့်နိုင်နဲ့တွေ့ဖို့ရှိတယ်ဟာ Mint Nai is a farmer and a volunteer teacher. Unlike Lala Win, he did not have the support of an employer while he was in prison. And now he's free, he can see how his family suffered without him. မိသားစုအချိန်ကြီးအောင်ဘယ်လိုရှိလဲ မိသားစုအခြေအနေပြောမယ်ဆိုရင်စီးပွားရေးအခြေအနေကတော့လာတွေ့ရတယ်ဗာနဲ့ရိုင်သွားတယ်ဆိုတာမှန်တယ်။ဝမ်းနဲ့ကြာကောင်းတော့မိသားစုရဲ့နှွေးထွေးမှုတွေတော်တော်ပြတ်ပြားသွားတယ် Lala Win was disowned by her own family because of her work. But support from DVB and the international community meant that she was looked after and she became well known, which she says has made life easier. အရင်လိုခိုးကြောင်ခိုးဝဲတဲ့နောက်ဘဝမဟုတ်တော့ဘူးလေလက်ရှိအချိန်ကြီးနာမည်တစ်ခုလည်းထွက်သွားပြီ But for some DVB journalists who've managed to escape prison, continuing to work underground is the only option. My goal is to get the good real hidden story, so that's why I'm decided to be underground. And also, if you do public TV journalism, you will be arrested many years. In 2008, Burma was hit by the worst natural disaster in its recorded history, Cyclone Nargis. It killed almost 140,000 people and devastated Burma's Delta region. Zed and his colleague T travelled to the region to cover the aftermath of the cyclone for DVB. But T, whose real name is Nguyen So Lin, was arrested. T, Nguyen So Lin, my colleagues, okay, he was working for the DVB as a documentary filmmaker. Now he was arrested 2009. Now he has been in jail. Now he was released.
Ngui So Lin and Zed worked together on the award-winning documentary Orphans of Burma's Cyclone. But by the time the film they made together broadcast, it was already too late. Is Z and T from the Democratic Voice of Burma. I'm really so sad and because I'm thinking about T, my friend, my colleagues. Okay, he's in now, at the time he was in jail, knowing nothing about the Rory Pack, knowing nothing about his documentary. Zed and T have not seen each other since Ngui So Lin's release. entertainment ဘာမှမရှိအဲဒါကြောင့်ဂတားလေးလောက်ထားတာရှိ ဘယ်လိုလဲလို့လဲဟာတော့ဖနက်ခုဖနက်ခုတာအတန်းတော့ဟုတ်ဒီကြီးပါမင်းလည်းအခု3နှစ်ကြာလို့ပြန်တော့လာပြီ မဟုတ်ဟိုတော့လှုပ်ရှားရတယ်အခုချိန်ပြန်ပြောတော့တာရည်စရာသိတယ်လား ဟုတ်တယ်အဲ့တော့တကယ်ကြောက်ဖို့ကောင်းတယ် ကျုပ်ရဲ့အချိန်တော့တေးသေးရှင်ပြီးကြီးရ ရှိပြီလား မပြေးနိုင်လို့ဖားခံလိုက်ရ တယောက်ကထောင်3နှစ်တယောက်ကပြည်ပြင်း2နှစ်ဘွယ်ကိုပြက်ဟောကောက်ပါ Since Ngui So Lin was imprisoned, Zed has gone back to visit the Delta and see the children he filmed before. And now, Ngui So Lin wants to do the same. အဲအကောင်မလေးကကျွန်တော်ပြန်လာတော့အကိုကြီးစာရေးတဲ့အေးရေးမယ်ဆိုပြီးတော့တနေ့ပြောကောင်မလေးကစာရေးတဲ့အိုကြီးရဲ့စာမျိုးနေမယ်ဆိုအေးလို့စာရေးမယ်ဆိုသိမပြောကျုံလည်းအဖမ်းခံလိုက်တာ ဆက်သွယ်ရသေးလား ဆက်လို့မရဘူး မင်းထောင်ကြတော့သူတို့သိလား ဘယ်သိမလဲကျွန်တော်လည်းခင်ဗျားလည်းပြန်လာတော့မှတစ်လားကျော်ပဲရှိသေးတယ်လေ မင်းရောထပ်သွားမတွေ့တော့ အေးတွားတော့ရမယ် အေးစိကြတော့တစ်ခေါက်တော့ပြန်သွားတယ်နော်ငါလည်းပြန်သွားတယ်ဒါပေမဲ့ Ngui So Lin also joined DVB after the exposure of the Saffron Revolution and decided to film undercover. ဒီကတော့ဘယ်လိုတော့တိုင်းပြည်လိုအပ်ချက်အရာဟိုဖြစ်လာတယ်လို့ပဲကျွန်တော်ထင်တယ်လေ။ဘာကျွန်တော်တို့ဒီမှာကျွန်တော်စပြီးတော့လုပ်တယ်ကျွန်တော်သတင်းတွေပို့နေတဲ့အချိန်တော့ကျွန်တော်မြန်မာပြည်သတင်းလောကအနေနဲ့မြန်မာပြည်မီဒီယာလောကအနေနဲ့သတင်းအမှောင်ချခံထားတဲ့အနေအထားရှိတယ်။နောက်ပြီးတော့ကျွန်တော်တို့ဒီ channel တွေတန်မီဒီယာမျိုးမှာလည်းပဲကျွန်တော်တို့ပွင့်လင်းမြင်သာမှုတွေပုံမြင်လာတယ်။အဲ့တော့ထိုင်ရောက်လွတ်လပ်မှုရှိလာတဲ့ခါကျကျွန်တော်တို့ပို့လုပ်နိုင်မှာလို့ထင်တယ်။ And now there are more options for journalists too. The popularity of social networking sites allows people to share media in a way they were never able to do before. connection is very delay so I'm wait a little bit အဲ့ Facebook ဘာလို့ရန်ရေးကြည့်ရဲဆိုတာကလူနဲ့ဟိုမန္တလေးနဲ့ရန်ကုန်ဆိုတာတင်ပါလေခွဲမနေနိုင်တော့ပူပြီးတော့ကူးကက်လာစေတယ်ဒါမှမဖြစ်တာ But although there are more options for journalists in Burma now, there are still things people are not allowed to say. လွတ်လပ်လာပြီတခုပဲသူတို့လိုတယ်တရားစီရင်တဲ့ပတ်သက်ပဲသူတို့မရေးသေးဘူးအဲ့တခုလိုလိုနေရတွေ့တယ် With the absence of rule of law in Burma, journalists are still at risk. Although most of Burma's media workers have now been released, their release was under a clause known as Condition 401. ဒါရိုးရိုးလျှော့တာမျိုးမဟုတ်ဘူးနောက်တစ်ချိန်မြည်သည့်ပြစ်မှုကိုကျူးလွန်ခဲ့သည်ဖြစ်စေပေါ့နော်တခြားပြစ်မှုတစ်ခုကိုကျူးလွန်ခဲ့ရင်ဒီဟာနဲ့ပေါင်းခံဒီလက်ရှိကျန်တဲ့အကျွေးနဲ့ပေါ့မီဒီယာကိုသူတို့ကရေးခွင့်ပေးထားတယ်ကြိုက်တာရေးဒါတို့ရဲ့ဥပဒေရတော့ခွင့်မပြုပေးထားအောင်အဲ့ဒါနည်းနည်းစိုးရင်စရာရှိတယ် Journalists in Burma need to work not just freely, but legally. The legal system in Burma hasn't changed, and the vague and bogus laws used to persecute journalists still exist. တလားကြော်မှာစချတာကိုဒီဆိုင်တဲ့အမှုအရန်တူอ่ะအဲ့ချိန်မှာအရန်စိတ်တူอ่ะသိလားအဲ့တော့ဒီလောက်တောင်ဥပဒေမဲ့လောက်ရမလားပေါ့ဒီလောက်သူတို့ရှိမှအချက်လက်တွေစုံရဲသားနေပေါ့တခြားအမှုတွေလည်းဆွဲလို့ရလားတက်တက်မဲ့ရုပ်ပြီးတော့ပေါ့နော်လုပ်တယ်ဆိုအဲ့တရားရုံးမှာကျွန်တော်တိုင်းနဲ့ကောင်းနဲ့စောင့်တိုင်းနဲ့နေရနဲ့စောင့်တာကျွန်တော်တရားဝင်သွားပြီးတော့မှလေစိတ်ကနေပြန်ထွက်သွားတယ်တရားဝင်ဘက်မှာကျွန်တော်တက်ပြီးမှပြန်လာတယ်ပြန်လာတာကိုကျွန်တော်စစ်လုပ်တက်ကတ်တယ်ဒီ internet email သုံးပြီးတာနဲ့ပတ်သက်ပြီးမှ electronic app ကို
ဆွဲတာနောက်ကကျတော့တက်လူပြောက်ဘူးတက်တာမှာ9နှစ်လောက်ပဲကြာတယ်အနည်းဆုံးကျွန်တော်ရှိမှာလက်တော့နှစ်အက10နှစ်ကအနည်းဆုံးအများဆုံး15နှစ်အဲ့မှာဟိုကတော်တော်ကြီးကိုကွာနေတယ် Working for exiled media brings extra risk to the VJs because they have to use technology to send information outside the country. The DVB is one of the target of the government. That is why we are waiting for the opportunity to work officially, publicly. At the end of February, DVB's director, Chan Nai, was allowed a journalist's visa and given permission to visit Burma. He was the first DVB journalist ever to enter the country officially and legally, and it was the first time he'd been home in 24 years. He met with Information Minister Jo San, and they're now discussing setting up a DVB office inside the country and allowing DVB to work officially. The DVB journalists want to come out of hiding and be able to feel they can work without persecution. ဒီမှာ DVB တရားဝင်ရုံးထိုင်နိုင်ခဲ့မယ်ဆိုရင်တော့ကျွန်မတာဝန်တစ်ခုယူပေးလို့ရတာပေါ့ And that's what DVB's exiled journalists want too, a chance to return home. Nowadays, I come back to Burma. I'm so happy. In the few weeks since Chan Nai's visit, DVB staff have been travelling to Burma as often as permitted, to continue to push for media reform and to start reporting inside the country officially. In DVB history, this is the first time we come and do the parliamentary reporting. This is beginning of the beginning for the new chapter of the DVB. And this trip, for the first time, they're taking some of the journalists who were formerly in prison with them to report from inside the parliament openly for DVB. လွန်ခဲ့တဲ့3လကျော်လောက်ကလူငင်းချမ်းသာလွတ်လာပြီးတဲ့အချိန်မှာ DVB သတင်းတောက်နေနေပဲခုကျင်းပနေတဲ့เนาะပြည်အောင်စုလွတ်တော်အမျိုးသားလွတ်တော်ပြည်သူ့လွတ်တော်ကြီးတွေကိုသတင်းတည်ခွင့် DVB သတင်းတောက်နေတည်ခွင့်တရားဝင်သတင်းယူခွင့်တွေရခဲ့တယ်ရလာတယ်ရနေတဲ့အတွက်ဒါအင်မတန်လည်းအံ့ဩမိပါတယ် This is the first time that Win Moore and Lala Win have worked for DVB on an official basis, and it's given them hope for the future. ပြုတော်ဆောင်ပြီးပြုဆိုနေကြတယ်ကျွန်တော်တို့ဘက်ကလည်း DVB ရေကိုတစ်ထဲကိုမြန်မာပြည်တွင်းကိုဝင်လာဖို့ကြိုးစားနေကြတယ် အေးသူတို့အကောင်းဆုံးစူးစမ်းရတော့ကျမတို့လည်းဒါကြီးရှော့ပေးလိုက်လို့ရတယ်လေအေးအကောင်းဆုံးမစူးစမ်းဘူးဒုံရင်းပဲဆိုတော့ကျမတို့ကလှည့်ဖို့အစနစ်ဖြစ်အောင်ပြင်ဆင်ထားပြီးသားပဲ If the new government can accept exiled media inside Burma and allow them the freedom they demand, then Burma's persecuted journalists are willing to forgive, and media in Burma can really begin to move forward. The duty and responsibility of the people, an entertainer or performer or journalist, they are very important. So we shouldn't blame on the government. Also, this is a duty of people. The freedom of speech or freedom of expression is a very important, So we should try first, government second. Zargana is a famous entertainer and former political prisoner who was also released after the new government came to power. He has been an icon for freedom of speech in Burma for many years. But now that people are beginning to taste some of the freedom he's long been demanding, he says it's up to them. This is the first step. We can say this is first step, very, very first step about the freedom of expression. So now we got that chance to use a little bit freedom. ဒါပေမဲ့တခုတော့ရှိတာဒီပြောင်းလဲတွေကတကယ်ဟုတ်သလားမဟုတ်ဘူးလားနောက်ကြောင်းပြန်လဲလားမလဲဘူးလားလူတွေရဲ့မိကုန်းတွေတန်တရားတွေတော့အများကြီးရှိကြလိမ့်မယ်
ကျွန်တော်ကိုယ်တိုင်လည်းဒါကတော့ပြောင်းလဲကြီးစတင်ပြီးခံစားနေရတဲ့အတွက်တစ်ဖက်ကလည်းမျှော်လင့်ချက်တွေထားတာပါဝင်တစ်ဖက်မှာလည်းတန်တရားတွေအနေချင်းတော့ရှိတာပေါ့သို့တော့ And as sanctions on Burma are already beginning to be eased by Western countries, this is the time for the law to change. ဘို့အများတန်းပြောတာအဲ့ဒါပဲလေတိုင်မင်ပေါ့ music မှာဆိုတိုင်မင်တအားရေးကြည့်တယ်တိုင်မင်မမှန်ရင်ဒီ music ကအလကားပဲ music မဖြစ်ခေါ်လို့မရဘူးဒါပေမဲ့အဲ့တိုင်မင်ဆိုတာ music တစ်ခုတည်းမှမဟုတ်ဘူးအများတန်းပြောလို့ပြောတာရှိပါတယ်ဒါပေမဲ့အဲ့ဒါပူရေးကြနိုင်ငံရေးကြတော့တိုင်မင်အောက်ရင်တပြည်လုံး image ကြပါမယ် Those in Burma who were previously locked away and silenced have finally been given a voice. But for things to continue improving, they need to continue to push for reform, and they hope the government will be listening. ဒီတချင်းတစ်ပုတ်ကတော့မပြည့်ပြင်းသေးဘူးဒါပေမဲ့အဲ့တချင်းကသူစတီးနေ introduction တော့ဝင်သွားပြီတီးနေပြီဖြစ်တဲ့အတွက်ဆက်တော့တီးရတော့မယ်